Hello ဒီတစ်ခါမှာတော့စပိန်နီအရန်ပါပြီးတော့စပိန်နီအရန်ကျွတ်နေပြီဆိုရင်ဂျပန်ဟဲတိုနစ်တစ်ခုဖြစ်တဲ့ယာနာဂီယာဟဲတိုနစ်လေးကိုတုံးကြည့်ပေါ့နော်။ तू က social influencer တွေတော်တော်များများလဲသူ့ကိုတုံးပြထားတယ်။ तू ကအရန်ကောင်းနေပေါ့။ဈေးနှုန်းကလည်းရန်1000တောင်မကျော်ရန်800ကျော်နဲ့ပလင်းရလည်းအကြီးကြီးပဲပေါ့နော်။ရမုံဆိုရင်ဒိုင်ဆိုကနေပြီးတော့ဒီလိုမျိုးစပရေးဘူးလေးကို100တန်ပေးရတယ်။အဲ့ဒါလေးကိုဝယ်ပြီးတော့ခွဲပြီးတော့ဖြန်းတာပေါ့နော်။ပလင်းနဲ့ကျတော့မတုံးတက်လို့တကယ်ကိုထိရောက်တယ်ပေါ့နော်သူကအားတိုင်းရတိုင်းဖြန့်လို့ရတယ်ဈေးလဲတက်တာပြီးတော့စပင်လဲအပေါက်မြင်နေစပင်ကျွတ်တာလည်းနေသွားတယ်ပေါ့နော်ဂျပန်မှာဆိုရင်ဒီကောင်လေးကတော်တော်အသုံးများကြပါတယ်ဒီယာနာဂီယာ brand လေးကပေါ့နော်ဒါကြောင့်သုံးကြည့်ပါကိုကစပင်ကြီးကျွတ်နေတယ်စပင်ကြီးပါနေတယ်ဆိုလို့ရှိရင်ဒီကောင်လေးကိုပလင်းဝင်ဝယ်ပြီးသွားလို့ရှိရင်ဒီဒိုင်ဆိုကနေပြီးတော့ဒီစပရေးလေးပေါ့နော်ရန်100တဲ့စပရေးလေးတွေကိုခွဲထည့်ပြီးတော့ဖြန်းမှာခေါင်းလျှော့ပြီးတယ်မဆို့မလျှောက်အချိန်လေးမှာဖြန်းပြီးပို့ပြီးတော့ထိရောက်တယ်ပေါ့နော်ရမုံဆိုရင်ခေါင်းမလျှော့ခင်လည်းဖြန်းတယ်ခေါင်းလျှော့ပြီးတဲ့အချိန်လေးဖြန်းတယ်စပင်လျှောက်သွားတဲ့ခါလည်းဖြန်းတယ်ပေါ့နော်သူကတစ်နေ့ကို2ကြိမ်3ကြိမ်လောက်ဖြန်းလို့ရပါတယ်။သူကဖြန်းကစားမှာတော့ပူချင်းချင်းလေးဖြစ်ပါတယ်။အေးအေးလေးနဲ့ပူချင်းချင်းလေးပေါ့နော်။ပူချင်းမကြိုက်တဲ့သူတွေဆိုတော့အဆင်မပြေပါအားလုံးပဲသုံးကြည့်ကြပါ။